ွဲတွေမှာစုနေကြတော်တော်ငယ်ငယ်ကြီးတွေဒါကဘူးသူနဲ့ကြောင်ရရချင်တယ်ဘူးလူချင်ရချင်အားလုံးဝိုင်းနေတာစဉ်းစားအောင်တော့ငါအရင်မှမဟုတ်တော့တော့လက်ထက်ချင်တယ်လက်ထက်ကိုပြပါနော်ဘူးမောလက်ထက်ကိုတကယ်ဆုံးရလိုက်ဟာမောရှောင်းနေသူဘလို့ပုံစံနေပဲပြောင်းသွားပြောင်းသွားตัวกูเฉยมาซูเปอร์มอร์นำเหมยจีนำบาร์เลยผิดเกินผิดเกินบาร์เลยผิดตัวผิดตัวโหเนี่ยมาเที่ยวเที่ยวเนี่ยชินกูหมอกตะเกฉิดตามาเวรโหล่ะฉิดดิฉิดดิไปเลยอ่ะกูอืมแล้วตัวจะไม่ป่ะอีมาเยสเอ็ดกอลฟအခုပဲမဆီကိုဖုန်းဆက်တော့မလို့မမလာသေးလို့စိတ်ပူနေတာအခုမှဘာမှမလဲသူရှုပ်မှာအခက်ကြီးအကွာဒါဘယ်မင်းတော့ခပြောရင်ပြရပုံမှာမဟုတ်တာနေမကောမင်းတို့တိုင်ရနေမင်းကကန်ထုတ်ဖို့တော့စဉ်းစားရတော့ဒါမင်းစီကိုလာခဲ့မယ်ဟုတ်ပြီမလားရစီကောင်းကောင်းလေးရှိသာဇေရောပို့ပေးရမှာတော့သူနဲ့မနဲ့ဟာဖြူဖြူစစနဲ့တန်တန်လေးချကြတာပါအကိုရဲ့ဘာတန်တန်လေးဟုတ်လားတစီအရှံကောင်းစိုက်စေးပေးနိုင်ရင်တော့မပြုစနာပြုစရနဲ့ဘာမှမဆိုင်ဘူးမအလက်ကိုအနေနဲ့စုပ်ကင်ပြီးတော့ဘောင်ဘောကခီးတစ်ချောင်းအတူတူပြတ်သွားချင်တယ်ဝေးလိုက်ကွာတက်တမေကောင်းလေးစင်သေးဘော့စ်တစ်ချင်းအဲ့ဒါထုတ်ပြောလိုက်ตุ๋วบ่แย่เลยบ่ว่ะเฮ้ยทําไมมันโชว์อ่ะทําไมมันโชว์อ่ะเดี๋ยวนะเป็ดสีอ่ะโหต้องยอมไอ้ตัวเปลี่ยนไปใส่อ่ะมั้ย